မဲပဲတကြီးအားလုံးပဲမင်္ဂလာပါပြီးခဲ့တဲ့တစ်ပတ်ကကျွန်တော်ဒီ hair product နဲ့ပတ်သက်ပြီးတော့နိုင်ငံပြောပြခဲ့ဖြစ်ပါတယ်ဒီတစ်ပတ်မှာတော့အားလုံးကိုအဲ့ product တွေဘယ်လိုအသုံးပြုရလဲဆိုတာပြောပြပေးမှာပဲဖြစ်ပါတယ်ဗျအရင်ဆုံး wax ကိုဘယ်လိုအသုံးပြုရလဲဆိုတာပြောပြပေးမှာပဲဖြစ်ပါတယ်ကဲပထမဆုံး wax blue လေးကိုကန်လိုက်ပါကျွန်တော်လက်ထဲမှာရောက်နေတာကတော့ Gatsby wax ဒါခင်းရောင်လေးပါသဘင်ကိုထောင်ထောင်လေးနဲ့စုစုလေးပြည့်မဲ့လူတွေအတွက်ထုတ်လုပ်ထားတာဖြစ်ပါတယ်ပြီးတော့နောက်တစ်ခုရှိပါသေးတယ်အဲ့တော့ဒါကတော့ဒါသဘင်ကိုလဲပြီးတော့ဒါဗီဆောင်လေးပြီးမဲ့လူတွေအတွက်ထုတ်လုပ်ထားတာဖြစ်ပါတယ်ကဲအဲ့တော့ဒီဆိုဝက်ဘူးလေးကိုကျွန်တော်ယူလိုက်ပါပြီဝက်ဘူးလေးကိုကျွန်တော်ဖွင့်လိုက်ပါတယ်ဖွင့်လိုက်ပြီးတာနဲ့ဝက်လေးကိုလက်နဲ့တကလောကော်လိုက်ပါပြီးွားမိမိလက်ဖွားကိုတင်လိုက်ပါပြီးွားတာနဲ့လက်အနှက်ပွလိန်နေရမှာဖြစ်ပါတယ်ဒီလိုလေးလိမ့်ပြီးွားရဆိုတာနဲ့မိမိရဲ့သပင်ကိုနှံ့အောင်တုတ်လင်းရမှာပဲဖြစ်ပါတယ်ဗျโอเคအဲ့တော့ကိုယ့်ရဲ့သပင်ကိုတုတ်လင်းပြီးသွားပြီဆိုလို့ရှိရင်ကိုသပင်ထောင်ထောင်လေးတွေမှာစုစုလေးဖြစ်အောင်လက်လေးနဲ့ချောင်းချင်းစီလိုက်ပြီးတော့စူးစီးလုပ်လိုက်တာနဲ့မိမိလိုချင်တဲ့သပင်ပုံစံကိုရရှိမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့ကိုကသပင်ကိုဘေးဆောင်ဖိမယ်ဆိုရင်လည်းဒီတိုင်းပဲလက်ထဲမှာသုံးလေးထားတဲ့ကျွန်တော် wax တွေကိုသပင်အနှံ့တုတ်လင်းလိုက်မယ်။ပြီးွားလို့ရှိရင်ကိုဘေးချချင်တဲ့ဘေးဆောင်လေးကိုဖြည်းဖြည်းချင်းဆွဲချပြီးလိုချင်တဲ့ပုံကိုအလွယ်တကူပုံသွင်းလို့ရတာ။ကဲအဲ့ဒါဆိုလို့ရှိရင် wax ကိုဘယ်လိုအသုံးပြုရလဲဆိုတာသိသွားပြီပေါ့။နောက်တစ်ခုကတော့ဖိုမိတ်ပါအဲဖိုမိတ်ကတော့သပင်ပုံသွင်းရတာအရန်ကိုလွယ်ကူပါတယ်အဲ့တော့ဖိုမိတ်တွေကိုဘယ်လိုများသုံးရလဲဆိုတာထပ်ပြီးတော့ဖျော့ပြပေးပါမယ်အဲ့တော့အရင်ဆုံးဆွဆွလိုပဲဖိုမိတ်ဘူးလေးကိုခြံလိုက်ပါကျွန်တော်လက်ထက်မှာရှိတာတော့ဒါ Gatsby hairstyle လေးဖိုမိတ်ကျွန်တော် perfect rice ဖြစ်ပါတယ်အဲ့တော့သူကတော့သပင်ကိုထောင်ပြီးတော့ဘေးဆောင်လေးဖိတဲ့လူတွေအတွက်ပေါ့အာသူ့မှာလည်းသပင်ပုံစံလေးနဲ့ကိုယ့်ရဲ့သပင်ပုံစံကိုလိုက်ပြီးတော့ရွေးချယ်ဝယ်လို့ရပါတယ်ကဲဖိုမိတ်တွေကိုဘယ်လိုသုံးရလဲဆိုတာပြောပြပေးမယ်အရင်ဆုံးဘူးဖုံးလေးဖွင့်လိုက်ပါတယ်အဲ့တော့သွားလို့ပဲသူလည်းလက်နဲ့တကလောကျွန်တော်တို့ကော်လိုက်ပါမယ်အဲ့တော့လက်နဲ့တကလောရပြီဆိုရင်လက်ပွားလေးကိုတင်လိုက်ပါပြီးွားလို့ရှိရင်သူလည်းလက်ထဲမှာနှံ့သွားအောင်ကျွန်တော်တို့အာပို့ရမှာဖြစ်ပါတယ်ပြီးသွားတာနဲ့မိမိရဲ့သပင်ကိုနှံ့သွားအောင်တုတ်လိမ့်ပါအဲ့တော့နှံ့သွားပြီဆိုရင်သူကြတော့ကျွန်တော်ဘီးလေးနဲ့ကိုလိုသလိုဖြီးလိုက်တာနဲ့လိုချင်တဲ့ပုံရပါကိုကဘီးနဲ့မဖြီးချင်ဘူးဆိုရင်လက်လေးနဲ့အလွယ်တကူပုံလေးသွင်းလို့ရပါတယ်သူရဲ့အားသာချက်ကသပင်ကိုတောက်ပြောင်ပြီးတော့ဒါအရန်ကိုဒါပုံကြစေသပင်ကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကကိုကကိုစိတ်ထဲမှာပုံပြက်နေတယ်ထင်ရင်လည်းနောက်ထပ်ပုံတစ်ခုအလွယ်တကူပြောင်းလို့ရပါတယ်ဘာကြောင့်လဲဆိုတော့သူက6သိန်းမှုမရှိတဲ့အတွက်ဖြစ်ပါတယ်6သိန်းမှုမရှိတဲ့အတွက်ကိုလိုချင်တဲ့ပုံအလွယ်တကူပုံပြောင်းလို့လည်းရပါတယ်ဟုတ်ကဲ့ပါအရန်ပုံသွင်းရလွယ်ကူတဲ့ပုံမိတ်လေးဖြစ်ပါတယ်ဘူးလေးတွေမှာပုံလေးတွေပါတဲ့အတွက်မိမိရဲ့စင်ပုံစံကိုလိုက်ပြီးတော့ကြိုက်နေတတ်တဲ့ဘူးကိုဝယ်ယူပြီးတော့အသုံးပြုလို့ရပါတယ်ဗျာနောက်ထပ်တစ်ခုကတော့ Gatsby Water Gloss လေးဖြစ်ပါတယ်ကျွန်တော်ရဲ့ Gatsby Water Gloss မှာဆိုလို့ရှိရင်အမျိုးအစား5မျိုးရှိပါတယ်အဲ့တော့ Ultimate Whole ရယ် Hyper Solid ရယ် Super Hard ရယ် Hard ရယ် Soft ရယ်ဆိုပြီးတော့5မျိုးရှိပါတယ်အဲ့တော့ကိုယ်စပင်ကမိုးထီအောင်ထောင်ပြီးဖီးကျင်တယ်ဆိုရင်တော့သိကြတယ် Ultimate Whole ခရမ်းအောင်လေးကိုအသုံးပြုရမှာဖြစ်ပါတယ်ပြောချင်တာကသူကတော့အမှားဆုံးပေါ့သူရဲ့နောက်ပါရင်ကျွန်တော် Hyper Solid ရှိပါတယ်သူ့လောက်တော့မမာဘူးပေါ့ပြီးရင် Super Hard ရှိရယ် Super Hard ကတော့မပြော့မမာလေးပေါ့ပြီးရင် Hard ကတော့သူ့ထက်super hat နဲ့နည်းလေးပြောတယ်အပြော်ဆုံးကတော့ soft ပေါ့အဲ့တော့မိမိရဲ့သပင်ပုံစံပုံမူတည်ပြီးတော့မိမိရဲ့သပင်တွေရဲ့ပြီးွားလို့ရှိရင်မိမိရဲ့သပင်ပုံစံကိုမူတည်ပြီးတော့ကိုဖီးကျင်တဲ့ပုံစံလိုက်ပြီးတော့ကြိုက်တဲ့တက်တလို့ဝယ်ယူပြီးတော့အသုံးပြုလို့ရပါတယ်အော်ကျွန်တော်တို့ဒီ Gatsby Water Gloss အသုံးပြုပြီးတော့သပင်ပုံသွင်းတော့မယ်ဆိုရင်သပင်လေးနည်းနည်းစုံနေတာပို့ပြီးတော့တင်းတော့ပါအဲသပင်လေးဆိုတဲ့အချိန်မှာပုံသွင်းရအရင်လွယ်ကူပါတယ်အဲ့တော့ကိုယ့်ရဲ့သပင်လေးဆိုတဲ့အချိန်မှာ Gatsby Water Gloss လေးကိုယူလိုက်မယ်ပြီးလက်နဲ့ကလော်လိုက်ပါလက်နဲ့ကလော်ပြီးလက်ဖွားကိုတင်ပြီးွားလို့ရှိရင်လက်ကိုနှံ့အောင်ကျွန်တော်တို့လိမ့်မယ်။ပြီးွားလို့ရှိရင်ကိုယ့်ရဲ့သပင်နှံ့အောင်တုတ်လင်းရမှာပဲဖြစ်ပါတယ်ဗျ။အဲ့တော့ကိုယ့်ရဲ့သပင်ကိုနှံ့အောင်တုတ်လေးပြီးွားရဆိုလို့ရှိရင်သူကဘလူးပုံသွင်းမလဲဆိုတော့ dryer လေးကိုအသုံးပြုပြီးတော့ပုံသွင်းရပါပြီ။အဲ့တော့ဒါအားလုံးတုတ်လေးပြီးတဲ့အချိန်မှာ dryer လေးမှုတ်ပြီးတော့ကိုယ့်ရဲ့သပင်အောက်ကိုချကျင်နေဆိုလို့ရှိရင် dryer လေးကိုအောက်ကိုစောင်းပြီးတော့လေးမှုတ်ထားပြီးတော့ပုံလိုချင်တဲ့ပုံကိုဘီးလေးနဲ့ပုံသွင်းလိုက်ရင်လိုချင်တဲ့ပုံရပါပြီ။ပြီးရင်နောက်ထပ်ကိုယ့်ရဲ့သပင်ကိုထောင်ပြီးဖီးကျင်နေဆိုရင်လည်း dryer လေးအပေါ်လေးထောင်ပြီးမှုတ်ထားလိုက်မယ်။ပြီးရင်ဘီးလေးနဲ့ပဲဖြစ်ဖြစ်ကိုယ့်ရဲ့လက်ကိုအသုံးပြုလို့ဖြစ်လိုချင်တဲ့ပုံအလွယ်တကူပုံသွင်းလို့ရပါတယ်။အရန်ကိုသပင်ပုံသွင်းရလေကိုယ့်ရဲ့ water gloss လေးဖြစ်ပါတယ်။ကဲဒါဆိုရင်တော့ Gatsby Water Gloss ရဲ့အသုံးပြုကိုပြီးသွားပြီပေါ့နောက်ဆုံးတစ်ခုကတော့ spray ကျွန်တော်တို့ Gatsby ကထုတ်တာတဲ့ spray မှာဆိုလို့ရှိရင်3မျိုးရှိပါတယ် Super Hat ရဲ့ Extreme Hold ရဲ့ Astra Hat ဆိုပြီးတော့3မျိုးရှိပါတယ်အဲ့တော့ Super Hat ကတော့ level 4ရှိတယ် Extreme Hold ကတော့ level 5နဲ့ကျွန်တော်တို့ Astra Hat ကတော့ level 7ဆိုပြီးတော့3မျိုးရှိပါတယ်အဲ့တော့ spray တွေကိုဘယ်လိုအသုံးပြုမလဲဆိုတော့ကိုကတပေအကွာလောက်ကနေအဲ့တော့ spray ဘူးလေးကိုယူပြီးတဲ့အခါမှာကိုယ့်ရဲ့တပေအကွာပေါ့လက်လေးကိုခွေးလိုက်ရင်တပေအကွာလောက်ကနေကျွန်တော်တို့လိုချင်တဲ့နေရာလေးကိုဖြန်ပြီးတော့ပုံသွင်းလို့ရပါတယ်
ဲ့တော့အရန်တော့နီးကပ်လို့မရပါဘူးအရန်နီးကပ်ပြီးဖြန်းလိုက်မယ်ဆိုရင်သဘင်ကိုကွက်ပြီးမာသွားစေနိုင်ပါတယ်အဲဒါကြောင့်ကျွန်တော်တပေကွာပြီးတော့ဖြန်းရတာဖြစ်ပါတယ်အဲ့တော့ဖြန်းတဲ့အခါမှာသတိရထားပါမျက်လုံးထဲဝင်သွားနိုင်တယ်နော်အဲ့တော့အဲ့ဒါလေးကို view ထိုက်ဖို့လိုအပ်ပါတယ်ပြီးတော့သောသောအရှိမှကျွန်တော်ပြောခဲ့တဲ့Gatsby West တွေ Pomade တွေ Water Gloss တွေတုံးပြပြီးတော့ပုံသွင်းပြီးတော့ရဲ့အခါမှာလဲကျွန်တော် spray ကိုအသုံးပြုလို့ရပါတယ်အာတချို့တွေကျတော့ကိုပုံသွင်းပြီးွားရည်ဒီပုံလေးနဲ့ပဲတနေကိုကြာရှေ့ခန့်နေတယ်ဆိုရင်အပွားနေ spray လေးအုပ်လိုက်တာနဲ့တနေကို AC ဖြစ်သွားပြီပေါ့ကဲရော Gatsby ရဲ့ hair product တွေကိုအသုံးပြုပြီးတော့ဘယ်လိုပုံသွင်းရမလဲဆိုတာသိသွားပြီပေါ့အားလုံးပဲ bye bye